နှစ်တရတော့ဟိုကကို့ပထမဆုံးတွေ့ဘူးပါဘောနော်အဲ့အဲ့မှာပဲတွေ့ဘူးပါဆားတော့တွေ့ပြီမယ်ဒါပေမဲ့ကိုကသဘောကောင်းတော့အဲ့လိုရှိန်နာတော့ပါတော့မရှိဟုတ်မတော်ငင်ရတော့ဆိုလို့ဟိုကိုရကိုအောင်ရဲလေးရဲ့တခစ်ဖြစ်သွားတယ်အဲ့လိုမျိုးအရန်ကြိုက်တာအဲ့တော့ရန်ကြိုက်ခဲ့ပါဟုတ်ရာတိုက်ခဲ့မှာဆိုကိုအောင်လေးကိုပုံစံလေးပါပိုင်ငင်ရတော့အဲ့လိုမျိုးအရန်ကြိုက်တော့လေအဲကိုအောင်လေးလေးလိုပုံစံလေးကြိုက်တာများပါတယ်ဟုတ်သေးခွင့်နိုင်ပဲရုပ်လေးပေါ့အဲအဲ့လိုလည်းမဟုတ်ပါဘူးအဲ့လိုပဲထင်ကြရပါတော့အဲ့လိုမျိုးပါဟုတ်နော်ဒီနေ့တော့ MV တိုင်းမှာကိုကအသေးခွဲရတာဘာဟုတ်လားအတိုင်းကအသေးခွဲရပဲဖြစ်နေရလေအဲ့လိုလမ်းအဲ့တဲ့အကိုအမရေတိုင်းကသူတို့ဆန်ညွန်းနေမှာဘယ်နေရာဖြစ်အသေးခွဲရပါတော့အဲတချို့ဟာဆိုလို့ရှိရင်လည်းအဲ့လိုရိုက်ပြီးကြာပြီးအဲ့လိုမျိုးမတင်ရတဲ့နေရာတွေလည်းအများကြီးရှိအဲ့အသေးခွဲရဟာပဲဟုတ်ဟုတ်အသေးခွဲသူကိုပဲရုံတိရတာဟုတ်မယ်ထင်တယ်အဲ့လိုမျိုးတော်တော်များများလာပြီးတော့အဲ့လိုမျိုးအဲ့အရွယ်လာအကြအများဟုတ်အဲအဲ့လိုလည်းမဟုတ်ပါဘူးအဲ့လိုပဲထင်ကြရပါတော့အဲ့လိုမျိုးပါတကယ်မဟုတ်ပါဘူးအပြစ်မှာရောအဲ့လိုမဟုတ်ပါဘူးအသေးမခွဲပါဘူးဟုတ်ကိုယ်အသေးခွဲခံရတာအဲအဲ့လိုလည်းပုံမှန်ပါပဲဟုတ်ဟုတ်အဲအမတ်တရရောဟိုကကို့ပထမဆုံးတွေ့ဘူးပါဘောနော်အဲ့အဲ့မှာပဲတွေ့ဘူးပါကိုကဟိုတွဲလဲခေါ်ရတခုဆိုလို့ရှိရင်လည်းတင်ပြီးလေအဲ့မှာညီမမလုပ်တတ်တာရှိရာဟိုပါလို့ဆိုလဲတင်ပြီးရဲ့ပြီးရင်သဘောလဲအရင်ကောင်းတယ်ဆားတော့တွေ့ပြီမယ်ဒါပေမဲ့ကိုကသဘောကောင်းတော့အဲ့လိုရှိန်နာတော့ပါလို့မရှိဟုတ်ရှိန်လို့ရှိရင်လည်းအဲ့လိုလုပ်တခုမှဒီနုပညာလုပ်ဆိုရင်တော့ပို့ပြီးတော့နည်းနည်းတစ်ဖက်နဲ့တစ်ဖက်အဆင်မပြေရဖြစ်မှာဆိုတော့အဲ့လိုတော့မဖြစ်ပါဘူးဟုတ်ကိုရင်းလေးတော့ဒါအရင်ကကိုစိုက်တဲ့အလိုပြန်ဆောင်တော့ပါဟုတ်ပါပါရေဟိုငင်းရဲ့ညီမတို့ငင်းရဲ့တော့ဆိုလို့ကိုရဲ့ကိုအောင်ရင်းလေးရဲ့တခစ်ဖြစ်သွားတယ်အဲ့လိုမျိုးအရန်ကြိုက်တာအဲ့တော့ရန်ကြိုက်ခဲ့ပါဟုတ်အဲ့တော့ကတော့ကိုနဲ့တစ်ချိန်မှာရိုက်ရမယ်တော့ချင်းနေပါဘူးဟုတ်တွေးတော့မတွေးမိဘူးဟုတ်ဘာဖြစ်လို့အကွာရန်အောင်မြင်ပြီးသားတယောက်ဆိုတော့အဲ့လိုမျိုးမရှိဘူးဟုတ်အပြင်မှာလေးဒီဟိုပုံနေရဗီဒီယိုရဲ့အတိုင်းမှာပဲဟိုအဲတီးရောတော့ငယ်တော့ရုပ်ငယ်တော့ကြတော့အဲ့လိုမျိုးဘယ်လိုပြမလဲဟုတ်အတန်းငယ်ငယ်နဲ့အဲ့လိုမျိုးဟို cute ဘက်အဲ့လိုမျိုးလေးပေါ့နော်ကောင်ထောင်လေးဆိုအဲ့လိုမျိုးလေးဖြစ်နေရပါတော့ကြီးလာတော့လေဒီအဲ gentleman ပုံစံလေးဖြစ်ပြီးတော့တိုက်ကမတူဖြစ်သွားပါဘောနော်ငယ်တော့ကနေကြီးလာနေနှစ်ခုလုံးကတော့တူရွယ်အလိုက်မိုက်နေရပဲပေါ့နော်ဟုတ်ဒီရတာ idea တိုက်ထဲမှာဆိုကိုယ်ငယ်လေးပုံစံလေးပေါ့ပိုင်ငယ်ရောအဲ့လိုမျိုးအရင်ကြိုက်တော့လေအဲကိုယ်အောင်လေးလေးလိုပုံစံလေးကြိုက်တာများပါတယ်ဟုတ်အဲ့ရပုံမှာဟိုနှစ်ယောက်ထင်းဆော့ရတဲ့ဟာလေးအဲ့လေးကိုသဘောကျ romantic အရင်ဆန်တယ်လို့ခံစားရဟုတ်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 တယ်အမွေးနေ့ကတော့ဟိုပုံမှန်တိုင်းပဲပေါ့ညီမမွေးနေ့တိုင်းကတော့ဒီအလှူတစ်ခုမဟုတ်တစ်ခုတော့အမြဲလှုပ်နေရပါတော့အဲ့အရင်တော့အရင်တစ်ခေါက်ကတော့ဒီဘိုးဘရိတ်တာလှူတာပေါ့နော်ခုကတော့ဒီဆေးရုံကလူနာရီအရင်များတော့လေအတိတ်ပြောက်ရလေဒီမှာလှူလို့ရှိရင်ပို့ပြီးထိရောက်မယ်ပြောလို့အဲဆေးရုံမှာလာလှူပြရအောင်နော်အဲဆိုတာကကြတော့ဒီကြက်တာဟင်းရယ်ပဲတီတော့ရဲ့အဲပြီးလို့ရှိရင်အဲငပိကျော်ရဲ့ပြီးပဲတီးဆောင်ပဲခလိုင်းဟုတ်ဟုတ်အဲလူက300ဆာမှာဟုတ်အဲအလှလို့လို့ရှိရင်ဒီစိတ်ထဲမှာပြောနေကြတာလीအဲ့လိုမျိုးစိတ်ထားဖြူစင်လို့ရှိရင်ပို့ပြီးတော့ကန်ကောင်းနေပို့ပြီးကန်မြင့်နေပေါ့နော်အဲ့လိုမျိုးဆိုတဲ့အတိုင်းအဲ့လိုအလှလို့တိုင်းဒီစိတ်ထဲမှာပို့ပြီးတော့အဲ့လိုကန်တက်တယ်ပေါ့နော်မကောင်းတဲ့ဟာရင်နည်းနည်းလေးဟိုအစိုးရမှောင်နေတာနည်းလေးတော့အဲ့လိုရော့သွားတယ်လို့အဲ့လိုမျိုးခံစားရလို့ပေါ့နော်ပြီးတော့အဲ့လိုအလှလူတိုင်းလည်းပီတိဖြစ်တယ်လို့စိတ်ထဲမှာခံစားတော့အလှကတော့အမြင်တောက်လျှောက်သူဖြစ်ပါရဲ့မင်းနစ်မှာတော့အတူတူမရှိရဲ့အဖေပေါ့နော်အဖေကတော့ဟိုငငယ်လေးကမရှိတော့ဆိုတော့အဲ့လိုအလှလောက်တိုင်းရောမင်းနစ်တိုင်းရောတတိယဟုတ်မင်းနစ်ဆောင်ကတော့ဟုတ်ရပြီရအာဟွာအမရဲ့အကိုရဲ့ပြဆွဲကျိုးဟုတ်ဒါလေးဟုတ်ဆွဲကျိုးလေးဟုတ် surprise ပေါ့ဟုတ်တယ်ဟိုမင်းနစ်မတိုင်ခင်တည့်ရပြရဟုတ်ပျောက်နေရဟိုဆေးရုံနေတက်နေရလို့လေဟိုကညီမဒီလေဘေးမှာအကျိတ်ဖြစ်ထားလို့လေဟုတ်အဲ့အကြောင်းမို့ဟိုကခဏနားနေရပေါ့နော်အဲလုံးနေရအတွင်းရောဒီခဏရက်ထားရအတွင်းမှာရောအကုန်လုံးကတတိတရနဲ့ရှိပြီလို့လေကျေးဇူးတင်ပါတယ်အဲပြီးတော့ဒီတင်းကျွတ်မှာအကိုချေးရသူခင်ရသူတွေကိုပို့ပြီးရောအဲဂီယူဆိုင်နိုင်ပါစေပြီးတော့ပို့ပြီးရောလေအဲဒီထက်မကပေါ့နော်လူထမ်းနိုင်တဲ့သူတွေဖြစ်ပါစေအဲဇူလိုင်းလို့ပေးတော့လက်တဆောင်ဖြစ်နိုင်ပါသည်လို့ဆုတောင်းလိုက်ပါတယ်ဟုတ်